မလေးရှားဗီဇာကြေးတိုးမြင့်ကောက်ခံမှုအပေါ်ညှိနှိုင်းဆောင်ရွက်မှုတွေမပြေလည်သေးတာကြောင့်ပြည်ပအလုတ်ကင်ဝန်ဆောင်မှုလုပ်ငန်းတွေအနေနဲ့မလေးရှားကိုတွားရောက်အလုတ်လုပ်ကင်လိုကြသူတွေအခက်အခဲတွေနဲ့တွေ့ကြုံရင်ဆိုင်နေရပါတယ်။ဒီအကြောင်းပြေဆုံးကိုတော့ MCN သတင်းတောက်အောင်ကျော်မှုကသတင်းပေးပို့တင်ဆက်ထားပါတယ်ရှင်။မလေးရှားနိုင်ငံကိုအလုတ်သမားတွေဆေးလို့ရမှာဗီဇာကြေးတိုးမြင့်ထားတဲ့ကိစ္စကိုမဖြေရှင်းနိုင်သေးတဲ့အတွက်မလေးရှားကိုပို့ဆောင်နေတဲ့ပြပအလုတ်ကင်ရှာဖွေရေးကုမ္ပဏီတွေနဲ့မလေးရှားကိုတွားရောက်အလုတ်လုတ်ကင်မဲ့သူတွေအခက်အခဲကြုံနေပါတယ်။2015နှစ်ကုန်ပိုင်းလောက်ကမလေးရှားဗီဇာလျှောက်ထားဝင်ကို One Stop Service OSC ကိုလုတ်ဆောင်ဝင်ပေးခဲ့ပြီးရခိုင်ဗီဇာကြေး6ဒေါ်လာကနေ59ဒေါ်လာတိုးမြင့်ကောက်ခံခဲ့တဲ့အတွက်မြန်မာပြပအလုတ်ကင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်MOEAF အဖွဲ့အနေနဲ့ကန့်ကွက်ခဲ့ပြီးဗီဇာကြီးလျှော့ချဖို့တောင်းဆိုနေတာပါကျွန်တော်တို့တင်တန်းတက်ပြီးတော့ကျွန်တော်တို့စပတ်ကတ်ရိုက်ပြီးတော့စုပ်ဝင်သားဗီဇာဝင်နဲ့သွားတဲ့ကလေးတွေလည်းရှိပါတယ်တချို့တစ်ဖက်ကအလုပ်ရှင်တွေရဲ့လိုအပ်ချက်ရခေါ်လို့အလုပ်ရှင်တွေကစိုက်ပြီးလို့ကျွန်တော်အေဂျင်စီတွေလောက်သာညှိနှိုင်းပြီးထွက်တဲ့ကလေးတွေလည်းရှိပါတယ်ပုံမှန်တော့မပြတ်သွားနေပါတယ်သို့တော်လည်းစောစောကကျွန်တော်တို့2485ဦးလောက်ကတော့၆ကြက်လုံးနဲ့ပဲသွားဖို့အတွက်ဗီဇာဝင်ဖို့အတွက်တော့သူတို့ဖောက်ဆိုင်နေပါတယ်။နောက်ဆုံးညှိနှိုင်းမှုတွေအရမလေးရှားဗီဇာကြေးမတိုးမြင့်ခင်မလေးရှားဗီဇာလျှောက်ထားတဲ့လူ 8,000 ကျော်တွေက 2,500 ခန်းကတော့ဗီဇာကြေး 6 ဒေါ်လာသာပေးဆောင်ရတော့မှာဖြစ်ပါတယ်။တို့ဒါ 59 ဒေါ်လာနဲ့အခုကောက်မယ်လို့ပြောတယ်။ရင်းတော့က6ကြက်နဲ့တော်တော်အဆင်ပြေပြ။အခု 59 ကောက်မယ်ကျွန်တော်တို့လုံသမားတွေကိုအခုအစ်တလာပြီးတော့ရှောင်းမယ်လို့ငွားတွေကိုကျွန်တော်တို့ဘယ်လိုရှင်းပြရမလဲ။အဲ့ချက်တော့တော်တော်ခက်ခဲတယ်။မလေးရှားနိုင်ငံဘက်ကအလုပ်ရှင်တွေအနေနဲ့လုပ်ငန်းလိုအပ်ချက်အတွက်ဗီဇာကြေးကိုသူတို့ဘက်ကပေးဆောင်ပြီးခေါ်ယူမှုတွေလည်းရှိနေပါတယ် information ကိုဆောင်နေကြတယ်ဆောင်ပြီးတော့အခုတို့လို့တို့လို့ဖြစ်နေတာပေါ့ပြီးကြတဲ့အဖြစ်ကိုဒီကျွန်တော်တို့အဖွဲ့ချုပ်ရှိတယ်ပေါ့နော်အမွေရအဖွဲ့ချုပ်ကလည်းလောလောဆယ်မှာမပေးနိုင်သေးဘူးပေါ့လေညှိနှိုင်းစေကာလမို့လို့ကလေးတွေအခုနားလဲတာတော့ဈေးနှုန်းတွေမြင့်လာမယ်လို့နားလဲတာပေါ့နော်လောလောဆယ်အဲ့လိုနားလဲထားတယ်ကျွန်တော်တို့လည်းဒီလိုပဲနားလဲတယ်အဲ့ဒီပုံမှာစောင့်ကြည့်တဲ့ကာလဖြစ်သွားတာပေါ့စောင့်ကြည့်တယ်ဆိုပြီးအဲ့မှာကြာနေတာမသွားတော့ဘူးလည်းတော့မဟုတ်ဘူးပေါ့စောင့်ကြည့်တယ်ဒီဈေးနှုန်းကပြောင်းလဲရှိအောင်မလားအလို့သမားတွေပေးရမလားအေဂျင်စီပေးရမလားတစ်ဖက်ကအလို့ရှင်ပေးရမလားအလို့တို့လောနဲ့တို့လည်းစောင့်ကြည့်တဲ့အနေထားမှာရှိတာပေါ့ခုလိုမျိုးဗီဇာကြေးကိုတိုးမြင့်တာကိုပြေလည်အောင်မဖြေရှင်းနိုင်သေးတဲ့အတွက်မလေးရှားကိုတွားရောက်အလုပ်လုပ်ကင်မဲ့သူတွေနဲ့ဝန်ဆောင်မှုလုပ်ငန်းရှင်တွေအခက်ကြုံနေပါတယ်မြန်မာနိုင်ငံကနေပြည်ပကိုတွားရောက်အလုပ်လုပ်ကင်ကြတဲ့အရေးအတွက်ဟာတစ်လကိုလူဦးရေ 9,500 ကနေ 9,000 ကြာတွားရောက်နေကြတာဖြစ်ပြီးရာခိုင်နှုန်း 90% ခန့်ကမလေးရှားနဲ့ထိုင်းနိုင်ငံကိုတွားရောက်နေကြတာဖြစ်ပါတယ်ခင်ဗျာ